ပထမတော့ကျွန်တော်တို့ပေါ့ပညာပေးနေထားနေရတော့ရောက်ကွန်မှာလဲဝေတယ်ကျွန်တော်ဈေးတွေမှာလဲကျွန်တော်မဲ့တွေဝေတယ်ပေါ့နော်မရှိတဲ့လူပတ်သက်မရှိတဲ့လူတွေတော်တော်များများရှိရတယ်ကျွန်တော်အဲ့တော့အရင်ဆုံးကျွန်တော်အဲ့ဒါတွေလုံးဆောင်တယ်လုံးဆောင်ပြီးတော့မှကျွန်တော်တို့အခုဒီကာလမှာတော့ကျွန်တော်တို့ရေးမှုတွေလုပ်ပါတယ်ဒီမနေ့တည်းကျွန်တော်ရောက်ကြတယ်ကလေးရောက်လောက်ဖန်ခံလိုက်ရတယ်တရားဝင
တခုဆိုလို့ရှိရင်တော့ပြည်သူတွေတော့ကြည်ပါတယ်ကြည်ပါအစိုးရလည်းသူတက်နိုင်တဲ့ဘက်ကတော့သူကသူတက်နိုင်တယ်လို့တော့တာဝန်ထမ်းဆောင်ပေးနေတာပဲကျွန်တော်ထင်ရတော့အားရပါတယ်အားရပါတယ်ဆိုတော့သူလည်းတက်နိုင်တော့ကြိုးစားကြပါတယ်ဘီယူလည်းစားကြပါတယ်ပြည်သူတို့ဘောအဓိကတော့အစိုးရအနေနဲ့အစိုးရတယောက်တည်းမှမဟုတ်ဘူးပေါ့ကွာအကုန်လုံးဒီကျွန်တော်တက်နိုင်ငံလုံးမှရှိတဲ့ပြည်သူတွေအကုန်အပူပေါင်းပါဝင်မှသာဒီယောဂကိုထိန်းချုပ်နိုင်မယ်ကာကွယ်နိုင်မယ်လို့တော့ကျွန်တော်ထင်တယ်ဗျ။ဒါပေမဲ့ဆိုတော့ဒီအစိုးရကပဲအများမထွက်ရဘူးအပြင်းတွေမထွက်ရဘူးဆိုပြောနေပေမဲ့ဒီပြည်သူတွေကမလိုက်နိုင်ဘူးထွက်မယ်ပြုမယ်တဲ့ဆိုလို့ရှိရင်အဲယောဂတွေကကူးနေမှာပဲ။ဒီအစိုးရရဲ့ဒီဒေသနာအမိန့်ပေါ့ဒေသနာဒီကျမ်းမာရေးဌာနတွေအစိုးရဘက်ကအဲ့လိုဒေသနာအမိန့်တွေကိုပေါ့ထုတ်ပြန်လာတဲ့အချိန်မှာလိုင်းနာနိုင်တော့အကောင်ဆုံးဖြစ်မယ်လို့တော့ကျွန်တော်ထင်တယ်။အကောင်ဆုံးနီးလန်းနဲ့ကာကွယ်နိုင်မယ်လို့တော့ကျွန်တော်ထင်ပါတယ်ဗျ။ဟုတ်။အခက်ခဲတော့တပြည့်တော့မရှိပါဘူးကျွန်တော်တို့ရောက်ွက်နေပြည်သူကကျွန်တော်တို့နည်းနည်းလေးပေါ့လိုအပ်ချက်လေးရှိတာပါဗျာနော်ဥပဒေတွေမသိတာတွေပေါ့ညံ့ကြက်တွေနားမလဲတာတွေပေါ့နော်အဲ့ဒါနေရအောင်ကျွန်တော်ထိတ်တိုက်တွေ့ရတဲ့အပိုင်းတွေရှိတယ်ကျွန်တော်မက်တဘုတ်ကိစ္စတွေအစတော်တော်ပြောယူရတယ်ပေါ့နော်ကာယောဂါတော့ပြောမယ်ဝုံတိုင်းဖြစ်လာတယ်ဆိုတော့လေကျွန်တော်တို့စိတ်ထဲမှာတော့ဟိုတို့ဘာမှတော့ဟိုပြောမယ်ဆိုစီစဉ်နေစီစဉ်ချင်းရှိမှလည်းမဟုတ်ဘူးပေါ့နော်ဒီကာယောဂါကိုဟိုကြိုတိတဲ့အရာလည်းမဟုတ်ဘူးလေအဲ့ကြောင့်တကယ်လို့တို့ဟိုဘယ်လိုပဲဖြစ်ပါတို့ရဲ့တက်နေတော့တော့ကြိုးစားမယ်လို့တော့ထင်ပါတယ်ဒီဒီတူတူပေါ့လေတို့လည်းငဲ့ညာမှာပါလူသက်တခြားတို့လည်းကဲမှာပါ